အလုံးမမင်္ဂလာပါအင်ဂျင်နီယာ education မှာယနေ့တင်ကြားမယ့်တင်ကြားရေးလမ်းစဉ်ကတော့ G1 တင်ယူအခန်း30ရဲ့လမ်းစဉ်စစ်ဖဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်6ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်6မှာဆိုရင်တူသောအရေးအတွက်ကိုရှင်တွဲပါလို့ပြောထားပါတယ်အရေးအတွက်တူညီသောပုံတွေကိုရှင်တွဲပေးရမှာပဲဖြစ်ပါတယ်ဥပမာအနေနဲ့ဆရာတို့တပုံလေးရှင်တွဲပြထားပါတယ်ပုံ1ကိုကြည့်ပါမယ်အရေးအတွက်ဒီ19ပါဒီဘက်မှာဆိုရင်ဆရာတို့က19နဲ့တူတာကိုရှင်တွဲပေးရမှာပဲဖြစ်ပါတယ်ပုံ3ကိုကြည့်ပါမယ်ပုံ3ဤအရေးအတွက်ဒီ18ပါအရေးတက်တူသောပုံကိုရှင်တွဲပေးပါဆိုရင်ဆရာတို့ကပုံ9နဲ့ရှင်တွဲပေးရမှာပဲဖြစ်ပါတယ်ပုံ4ကိုကြည့်ပါမယ်ပုံ4ဤအရေးအတွက်ဒီ13ပါပုံ4နဲ့အရေးအတွက်တူသောပုံဒီဆရာတို့ပထမပုံပဲဖြစ်ပါတယ်ပုံ9နဲ့အရေးအတွက်တူသောပုံဒီဒုတိယဒဏ်ရဲ့ဒုတိယပုံပဲဖြစ်ပါတယ်နေ့တင်ချပေးခဲ့တဲ့တင်ချရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ